အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပြီးမှကတော့ဆရာကြီးရန်နိုင်ဟိုရဲ့နှစ်ပတ်စာပုံနာပြီးရင်ဟောစဉ်ကြီးကိုတင်ဆက်ပြီးမှပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်မြပုံနာတော့ပြင်ဆင်ဆာရန်နိုင်တို့ညာကိုမြို့တော်မှစာထပ်ပြီးဒီမဲ့အပရိသတ်ထမင်းရှင်ညာအားလုံးကိုစိတ်ညဖြာကြမှာချမ်းသာပါစေကြောင့်ဥစ္စာပဏာမနှုတ်ခွန်းဆက်တာပါတယ်ဆရာရဲ့ပြည်တွင်မဲ့အပရိသတ်ဓမ္မရှင်များခင်ဗျာ2020ခုနှစ်နိုဝင်ဘာလ17လပိုင်း16ရက်မှနိုဝင်ဘာလ30ရက်နေ့အထိနှစ်ပတ်တာကံကြမ္မာကံစာတာဟော့စတန်ဟိုနီယာတာမြတ်ကံကြမ္မာကံစာတာဟောပြချက်များဆွေးနွေးဟောပြပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်ဆရာရဲ့ဒီကံကြမ္မာကံစာတာဟော့စတန်ကိုလိုင်းရယ်ရှယ်ပေးတဲ့မိတ်ဆွေများကိုလည်းဆရာအနေနဲ့အထူးကျေးဇူးတင်ရှိပါတယ်เนาะတနင်္ဂနွေသားသမီးများတနင်္လာသားသမီးများအင်္ဂါသားသမီးများဗုဒ္ဓဟူသားသမီးများဂျာသားပတိသားသမီးများတောက်ကြသားသမီးများစန်နေသားသမီးများခုနှစ်နေ့ခုနှစ်နာတော့ခုနှစ်ရက်သားသမီးတို့ရဲ့ကံကြမ္မာကံစာတာကောင်းတည်ဆိုးတည်တို့ကိုနှစ်ပတ်တာကာလမှာတိချင်တိထိုက်တာလေးတွေတင်ပြဆွေးနွေးဟောပြောပေးပါပါမယ်။ LINE ရှယ်ပေးတဲ့မိတ်ဆွေများကိုလည်းအထူးစားနေတဲ့ကျေးဇူးတင်ရှိပါရယ်။ဥစွာပဏမတန်နည်းငယ်တွေသားသမီးကံကြမ္မာကံစားတာဆန်းဆက်တာမှာနိုဝင်ဘာ16ရက်ကနေနိုဝင်ဘာလ17လပိုင်း30ရက်နှစ်ပတ်တာကာလမှာမိသားစုလုံးနဲ့ပတ်သက်တဲ့ပြိပခပြဿနာကိစ္စတွေဖြစ်ရှင်းရတတ်တယ်။ရှောင်းမဝယ်မှာပြဿနာကိစ္စတွေကြုံတွေ့ဉာဏ်ဆောင်ရာခင်ရှိနေတယ်။နန်းနယ်တွေတာဖို့ကြည့်ဖြစ်စီရွှေထွန်းငွေထက်ဖြစ်စီတွေပျောက်ပြက်ပျက်စီးဖြစ်တာမျိုးအထုတ်ခရူးဆိုင်ရမယ်။ငွေကြေးကိစ္စရနဲ့ပတ်သက်ပြီးအာမခန္ဓာတတိတရကလက်မြန်ထုတ်ပြီးဆောင်ရွက်တဲ့ကိစ္စတွေနော်။တတိတရကလက်မှထုတ်ဆောင်ရွက်တဲ့အကန့်ခန္ဓာတွေအထုတ်ခရူးဆိုင်ရမယ်။နိုဝင်ဘာ17လပိုင်းနော်နာဆရဲ့25ရက်မှာညာအိမ်ညာနဲ့ခရီးတွေပါတယ်မထွက်စိတ်ချင်ဘူးဂျိုစီဂျုံနဲ့ကန့်နေနေတယ်ဇာတာဂျုံနဲ့ခတ်ဆိုလို့ရှိရင်ကနေ့နိုဝင်ဘာ16ရက်နေ့တန်နင်းငနေဂျိုဟာဒိဋ္ဌာရသည်ကိုရောက်နေပြီအလွယ်လွယ်ချော်ချော်တွေဖြစ်တတ်တယ်အိမ်မှာဆိုးတယ်မတ်တတ်တယ်စိတ်ဆင်းရဲတောက်ကတွေကြုံများတတ်တယ်စိတ်ထိခိုက်နာကျင်တာတွေကြုံပြရတတ်တယ်စိတ်ပန်းကိုပန်းလူပန်းစေတနာတို့ကဝေဒနာဖြစ်စင်နေဖြစ်သွားတတ်တဲ့အတွက်စားတာတောက်တာသွားတာလာတာလုပ်ငန်းကိုင်းငန်းစီးပွားရေးလှုပ်ဆောင်တဲ့နေရာတွေတတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေအိမ်အောင်ရှင်များဖို့အိမ်အောင်ရေးတားရမယ်အိမ်အောင်ရေးကန်စာတာတင်းမြတ်မယ်မပြေမလည်ဖြစ်နေတဲ့အိမ်အောင်တင်းတင်းမြတ်မြတ်ဖြစ်မယ်အရှိစစ်အရှိမတို့ကြုံပြိမယ်ဤနပတကာလမှာကြားမဤမမြောင်လည်းပဲဖြားနာတာရိုးစစ်တင်ကြိုက်တာနော်နေထိုင်မကောင်းဖြစ်တာမျိုးတွေကြုံရတတ်လို့ခရူးဆိုင်ပေးပါလို့ဆာမေတ္တာရက်ခံပြားစေเนาะငွေကြေးကိစ္စရက်နဲ့ပတ်သက်ပြီးတော့20ရက်နောက်ပိုင်းမှာငွေကြေးကိစ္စတွေအောင်မြင်မယ်ဒီနေ့16ရက်ဆိုတော့နောက်35ရက်နေလို့ရှင့်ငွေကြေးကိစ္စရက်တွေအောင်မြင်မယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကောင်းကျိုးတွေပေးမယ်နန်းနန်းလေးစိတ်ညာလက်ညာဒေါသညာနာလေးခရူးဆိုင်ပေးပါတန်ငင်းနဲ့သာသမီများခင်ဗျာဘုဒ္ဓဟူသာသမီတောက်ကြသားသမီးတို့ရဲ့ကောင်းချိုးပြုချက်ခံစားရမယ်။စံနေသားသမီးတို့ဒီရပိုင်းနှစ်ပတ်တာမှာနည်းနည်းလေးခရူးဆိုင်ပြီးတတိထားပြီးဆက်ဆံပေး။မိသားစုအင်တွေမလိုလားအတက်ကိစ္စရတဲ့ကြုံတွေ့ရတတ်တယ်။အဖြူရောင်စိတ်နှူးရောင်အဝါရောင်အရောင်အသွေးလေးတွေကောင်းချိုးပေးပေးမယ်။လေကိန်းငနဲ့ရှစ်ကိန်းငနဲ့တုံညာကိန်းငနဲ့တိတ်ကိန်းငနဲ့နေဟာအကျိုးပေးလိုက်မှာနှစ်ပတ်တာကာလမှာအရှိအယက်အနောက်အယက်သွားတာလာတာခရူးဆိုင်ပေးရမယ်စပ်ပစ္စည်းတို့နဲ့ပတ်သက်တာဆက်ရန်ရာတို့နဲ့ပတ်သက်တာလှဲစစ်ပစ္စည်းနဲ့ပတ်သက်တဲ့ရောင်းဝယ်ရေးကိစ္စရက်တွေအောင်မြင်မယ်ဒီရပိုင်မှာစိတ်လေနေတာတွေစိတ်တွေဝင်နေတာတွေစိတ်ထိုင်းမိုင်းနေတာတွေဇက်တိုက်ဇက်တိုက်ကြုံရတတ်တယ်အခုပြောင်းကာလရာသူဥထုတွေတောင်းနေမယ်ကြာမိုင်းစာတာနဲ့ညံဖြစ်နာတွေကြုံပြရတယ်လို့ခရူးဆိုင်ပေးဖို့စာနေနဲ့မေတ္တာရက်ခံပြစေတန်နေငွေသားသူများရဲ့ဒဆာမုံလမှာကံကောင်းခြင်းကံဖွင့်ခြင်းလက်ဖွင့်ခြင်းဖြစ်ပျက်စေဖို့ကံကောင်းခြင်းတို့ပေါ်ပေါက်စေဖို့ကံကြမ္မာကံကောင်းခြင်းစလို့ဖြစ်စေလိုတဲ့အတွက်တန်နင်းငွေနေများမနှက်ဖြာဆိုလို့ရှိရင်နိုဝင်ဘာလ18ရက်နေ့တန်နင်းငွေနေ့
နော်တန်ငွေနေများနော်မိမိမွေးနာတော့တန်ငွေကြိုထောင်းမှာတန်ငွေကြိုလည်းဖြိတ်စာရသည်ရောက်နေတယ်နော်ကံကြိုဟလာဇာတာကံမြင့်လက်ပွင့်အောင်ဆက်နွေးမကင်းတပတ်ကံမြနေဖျားတော့၎င်းတန်ငွေကြိုထောင်းလိုက်တော့ကောင်းနော်တဏှိငနဲ့ချုံတောင်းလိုက်တော့လကောင်ရုံရုံချီချီမပြတ်မခွက်ကတ်လို့ဥစွာပိတ်ပိတ်ပါလုံငန်းကိုင်ညာအချမ်းစီရွက်ချက်တော့အောင်မြင်မဲ့ဂျိဖွာချမ်းသာလုံရင်စံတာလေးတလုံးတဝပြေဝနိုင်ဥဒုကံကြမှာတမုံထူးချပြီးတော့စီဖွာစာတာလေးတွေတုတ်တက်အောင်မြင်လာမယ်လုံရင်စံတာလေးပြေဝနိုင်ပါစေလို့ဇာအနေနဲ့စိတ်ရောကိုယ်ပါစုံမကစုတောင်းမေတ္တာပို့တာအပ်ပါတယ်နော်တဏှိငနဲ့သာသမျှလုံရစံတာများကလုံးတော်ပြေဝနိုင်ကြပါစေလို့เนาะတဏှိငရေသာသမြကံကြမှာလက်ပြီးလို့เนาะတဏှလသာသမြကံစာတာဟော့စတန်လို့ကိုဟော့ပြော့ပေးပါစေတဏှလသာသမြတဲ့ထူးခြားချက်ကအပြန်အဆိုင်နေနဲ့အတက်အခိုက်တွေကြမှာအောင့်မယ်နန်းနန်းလေးခရူးဆိုင်ပေးရမှာကညောင်အရက်တောင်အရက်ညာအိညာနဲ့ခရီးမထွက်ကားမှုမွေးချင်းနဲ့ပတ်သက်ပြီးတော့ဒေဒဆောင်မုံလဟာတဏှိငရေသာသမြတဲ့ဝင်ငွေထက်ထုံးွေများတော့လမှများမတတဲ့တွင်းမီကိစ္စတွေငွေကြေးဆုံးထုတ်နဲ့နာမှုဖြစ်စဉ်မျိုးတွေငွေကြေးနဲ့ပတ်သက်တဲ့ပြဿနာကိစ္စရက်တွေရင်ဆိုင်ဖြစ်ရှင်းရတတ်တဲ့အတွက်အထုခကျိုးဆိုင်ပေးပါအပြောမအစမတွေမဖြစ်အောင်လုပ်ငန်းတွင်တို့မှာစေတနာတို့ကဝေဒနာမျိုးဖြစ်စဉ်မျိုးကြုံရတတ်လို့ခကျိုးဆိုင်ပေးပါမိသားစုရဲ့နဲ့နဲ့စိတ်ဝမ်းကွဲနေတယ်မတိမမြဖြစ်ရတတ်တဲ့တယောက်ပေါ်တယောက်သင်္ကာမကင်းဖြစ်တာစိတ်တံတရားရှုံမသားစာဖြစ်တာလေကြောင့်တရားတက်လို့ခရူးဆိုင်ပေးဖို့စာအနေနဲ့မေတ္တာရက်ခံပါရစေအိမ်တော်တည်းများအိမ်တော်ရှင်များဖို့အိမ်တော်ရဲ့သားရမယ်မမျော်လင့်ပဲတကူကြီးဖရာဦးတော်ရတာဖရာဖို့ခရစ်စင်အပန်းချီတို့သွားနာဖို့အခွင့်ခါကောင်းတဲ့အခွင့်ခါတွေကိုရောက်ရှိလို့လာနေပြီဈာမရဲ့ကံကြမှာဈာမရဲ့ကံစာတာဆက်ဆက်တာမှာနာလေကြောင်းအစုပ်ဈာမရဲ့နဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးရမယ်နာကိုက်တာလေကြောင့်ချောင်းဆိုရင်ချက်ခရူးဆိုင်ပေးဖို့စာမြတ်တရားခံပါရစေ။ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ဆွမ်းနာစာပြောတဲ့အတိုင်းအရှိအငားတွေငွေကြေးစိတ်အနောက်ချက်ဒုက္ခပေးတာတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးပုံပန်းစာဖြစ်စဉ်မျိုးတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရဖို့ကံကြမ္မာကံစာတာနည်းနည်းပေါ်ပြနေတယ်။စာတာမှာဆက်ဆက်တာခိုင်မှာအင်္ဂါသာသမိသာတာပရိသသမိကောင်းကျိုးပေးပေးမယ်။ဘုဒ္ဓဟူသာသမိနဲ့တော်သဟစတာသင်မြတ်ဖို့နည်းနည်းအားနဲ့တယ်မိသားစုရေးချက်မှာထုံနေနေနေမိသားစုအသားဝိုင်းမှာလုပ်ငန်းနဲ့ပတ်မှာပါဝင်ခဲ့ရင်အထုကရုပ်ဆိုင်ပြီးကိုဆရာတင်နေမြတ်တာရက်ခံပြားစေเนาะအဝါရောင်မိုးပြာရောင်တို့ဤနှစ်ပတ်တကာလနိုဝင်ဘာ16ရက်ကနေ30ရက်အတွင်းမှာအကြောပြုစေကောင်းကြောပေးမယ်တန်နိုင်သမျှဆရာနေနဲ့စာတာဆက်ဆက်တာလုပ်ငန်းရေးကရုပ်ဆိုင်ပေးမယ်စိတ်မျက်စာနဲ့ရှော့ရှားမယ်တနည်းအားဖြင့်စာတော့ကုန်စီနဲ့ပတ်သက်တာမုံဘဲတရစ်စာချက်ပြုတ်ကြော်တော့စာကုန်ကုန်ပစ္စည်းတွေအကျိုးပြုတ်မယ်ရောင်းသားဝလန်းလည်းကောင်းမွန်လာနိုင်မယ်ဤနပတ်တကာလမှာကံကောင်းခြင်းလုံငါးစိပွားတိုးတက်စေလိုခြင်းအတွက်မွေးနံ့တော့တနန်းလာချိုးထောင်းနိုင်တာကူယုတဖလာတာကူယုကဲ့လို့ဥစွာပေးပေးပါမိမိနဲ့အိမ်တော်၎င်းဖျားစိတ်တင်တော့တိုက်တော့၎င်းရောက်ရုံချင်းချင်းမပြတ်မပတ်ကလုပ်ပေးခြင်းအပြင်လုပ်ငန်းစီးပွားဆောင်လာများအောင်မြင်မယ်ကောင်းကျိုးတို့ထူးခြားဖြစ်စံတို့အောင်မြင်မယ်ဒါလေးကိုရုံရုံချင်းချင်းမပြတ်မပတ်ကလုပ်ဖို့ဆောင်ပေးဖို့စာနေနဲ့မေတ္တာရက်ခံပါလားစေဆက်လက်ပြီးတော့စာနေနဲ့အင်္ဂါသားသမီးများရဲ့ကံကြမ္မာကံစာတာဟော့စတန်လေးပေါ်နဲ့ဆွေးနွေးဟောပြောပေးပါားစေအင်္ဂါသားသမီးခင်ဗျာနိုဝင်ဘာလ16ရက်မှနိုဝင်ဘာလ30ရက်နှစ်ပတ်တာကာလမှာအလောင်းကစားနဲ့ပတ်သက်တဲ့ကိစ္စစိတ်ချုပ်တွဲမှုတွေဖြစ်မယ်ဆုံချုံနင်းနာစရာကိစ္စရက်တွေကြုံတွေ့ရမယ်အန္တရာယ်တွေကြုံတွေ့တတ်တဲ့စိတ်ပါမှန်ပါဒေါသပေါက်ပွဲတာမျိုးတွေဖြစ်စဉ်ပြောအထုကရုစိုက်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေဒေါသပေါက်ပွဲတတ်တဲ့မလိုလားတဲ့လူငယ်ကိစ္စတွေဖြစ်ပေါ်တတ်တယ်တနည်းအားဖြင့်ရိုင်းမှုနှမ်းမှုဒုတန်မှုပါဝင်ခြင်းမေသားစုထုတ်လုံငန်းထဲမှာထုတ်ကိစ္စရထမှာထုတ်ကိစ္စတို့ ਨੇ မတွုံသဘုအကြုံထူးတွေပေါက်ပေါက်တက်လို့ခရူးဆိုင်ပေးပါတနည်းအားဖြင့်နိုဝင်ဘာလ18နိုဝင်ဘာ22နိုဝင်ဘာ26နိုဝင်ဘာ28ဆုံရက်ဓာတ်ရက်တွေအထုခရူးဆိုင်ကိုစာမြတ်တာရက်ခံတယ်
အနောက်ရဲ့အနောက်မြောက်ခရီးသွားတာလာတာခရူးဆိုင်ပေးပါလေချောင်းရေချောင်းခရူးဆိုင်ပေးရမယ်အချို့ကိစ္စရက်တွေအချို့ဆောင်ရက်တာတွေကမိမိဘက်ကစေတနာနဲ့ဆောင်ရက်တော်တဲ့အလွယ်လွယ်အချော်ချော်တွေပေါ်ပေါက်သွားနိုင်လို့ခရူးဆိုင်ပေးကိုစားနေတဲ့မြတ်တာရက်ခံပြားစေနော်မိသားစုရေတော့တာယာပျော်ရွှင်စရာတွေဖြစ်တဲ့အိမ်အောင်ရတော့တနည်းအားဖြင့် ဘာမဟုတ်တဲ့ကိစ္စကြောင့်နောက်ခဲတာလမ်းလွဲတာထင်းရောက်ထင်းမှတန်စရာပြဿနာခရူးဆိုင်ကိုစာမြတ်တာရက်ခံတယ်။ဈာမယိကံဈာမမဈာကြောင့်အုံနောက်ကြောင့်အာယုကြောင့်နဲ့ပတ်သက်တဲ့ဈာမယိကံနာစာတာဈာမယိကံနိုင်ငယ်တဲ့အတွက်နှစ်ပတ်တက်ကာလမှာဈာမယိကံနာကိုနည်းနည်းခရူးဆိုင်ပေးရမယ်။တနည်းအားဖြင့်မိမိသုံးဆွနေတဲ့စိတ်မရတာတွေ၊ကုံဆုံးနေတာတွေ၊ရှာဖွေမပေးနိုင်တာတွေ၊ရက်ဆောင်ဆိ
anitin mapjara tau se semare pisan yori jong dwe nai ne ni tha tuk shi de atwe kan yu sai pe go sa ne ne metta yakkan pya se no tanan la ta tami tau cha ta tami kaung cho pyu me san ne ta tami ne na ne inga ta tami to ha ee ya pai kala athu kan yu sai pe me ဇေယောင်ဇေဝေကုံလေးအစုရှေရရောင်ကြီးဝယ်ရေကိစ္စရက်တင်တာပတ်သက်ပြီးတော့စိတ်ရှုပ်ထွေးစရာတွေပေါပေါက်တက်တယ်ရောင်မဝယ်မပြဿနာကိစ္စတွေပေါပေါက်နိုင်တဲ့အတွက်စိတ်ကိုထိမ့်ပြီးတော့စောင့်ရဲရမယ်နော်ခရူးဆိုင်ပေးရမယ်တရီထားပေးရမယ်စိတ်နဲ့စိတ်ထားတော့စိတ်ကနဲ့နဲ့ဆက်တယ်ဒေထိုးသမအင်္ဂါသားသမီးများဇွမ်းမလျှော့ဘူးပြဿနာတစ်ခုကိုလက်ငင်းဖြေရှင်းရမှချိန်နဲ့တယ်လမ်းမတက်တက်ပြဿနာလမ်းမဖြေရှင်းချင်တယ်အိမ်မှာတက်တက်ပြဿနာအိမ်မှာလက်ငင်းဖြေရှင်းချင်တယ်ဒေဆိုင်နဲ့စိတ်ထားတော့ရှိထူတယ်တောတော်တောတာစိတ်ကလေးကိုထိမ့်ပေးပါစကားများရဖြစ်တာစင်ကြံပါအင်္ဂါသာသမီများရဲ့ကံကြမှာနှစ်ပတ်တာကာလမှာရှောက်ကိန်းငနဲ့ရှစ်ကိန်းငနဲ့ပိုးခနဲ့ကောင်းကျိုးပေးမယ်နှစ်ပတ်တာကာလဒဇာမုံလထဲဒဇာမုံလာပဲသည်သုံးဆယ်ရက်နဲ့လာပဲမယ်အင်္ဂါသာသမီကိုမိမိတို့ရဲ့ဝင်းနိုင်အင်္ဂါကြိုတောင်းလိုက်ဖြစ်စေမိမိတို့နေအိမ်လိုက်တော့ဖြစ်စေအုံနုခောက်ဆွဲတက္ကံပါနော်အုံနုခောက်ဆွဲတပ္ပကံများကဲ့လို့ဥစော်ပေးပေးပါနော်အုံနုခောက်ဆွဲတပ္ပကံများကဲ့လို့ဥစော်ပေးပေးပါလုံငန်းကိုင်းငန်းစီပွားစာတာတို့တော်တက်အောင်မြင်ပါလိမ့်မယ်အင်္ဂါသားသမီးအားလုံးကိုစိတ်ညှပ်ချာချမ်းသာချတာလို့ကြားပါစေနော်ဇာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟော့ပြော့ပေးပါမယ်နင်းနဲ့လေးတစ်ခုကတော့ဘုဒ္ဓဟူသားသမီးရဲ့ကံကြမှာကံစာတာဟော့စတာလေးဖြစ်ပါလေဘုဒ္ဓဟူသားသမီးခမညဒေါသစိတ်နဲ့နဲ့ထိန်ရတယ်။ဒိယပိုင်းမှာပေါက်ပွဲစားဖြစ်စဉ်တွေကြုံရတတ်တယ်။21ရက်နဲ့28ရက်ဟာအိမတန်ရက်ကလေးကညံ့နေတယ်။စိတ်ပန်းကိုပန်းစေယုံစေကံနောက်ထိတ်ခိုက်ငါချက်စာသွတ်ထွက်တိုင်းကိုရှေ့လက်တတိထားပြရမယ်။တန်နေငယ်ရွှေချောပြိဆာရသည်ရောက်တယ်။ရှေ့များလက်များပြဿနာမျိုးစုံကိုရင်ဆိုင်ဖြစ်ရှင်းရမယ်။ဂျမွေကုံကြေးချာထက်မယ်။ငွေကြေးကိစ္စတော့ကဖြစ်စီရတတ်တယ်။စိတ်ပန်းလိုပန်းဖြစ်ရမဲ့ကာလဒါကြောင့်စိတ်ကိုထိမ့်ပေးဖို့ဆရာမေတ္တာရက်ခံတဲ့မိသားစုရဲ့နပတ်သက်ပြီးပြောမရဆိုမရတာစိုးဆုံးမလို့မရတာသာသမီပေါ်မှာမိသားစုပေါ်မှာပြောစကားဆိုစကားနားမထောင်တဲ့ကိစ္စတွေကြောင့်ဒေါသတွေပေါက်ပွဲပြီးတက်တယ်တဏှာတဏှီတကြိတ်တရက်ွက်တမျိုးတရွာထွက်သွားကြတာတွေပေါက်ပေါက်တက်တဲ့အတွက်ခရီးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေတာလေးနော်ကျမ်းမာရေးစာတာမှာအနာပေါက်တာယာနာပွေအရေပြားနဲ့ပတ်သက်တဲ့ကြာမရည်တို့ကုသမှုခံယူရဖို့ရှိနေတယ်အရေပြားတို့နဲ့ပတ်သက်တဲ့ကြာမရည်ခရူးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေနော်ကောင်းကျိုးပေးမယ်လုံငန်းပါတနာလုံငန်းကြီးရှေ့ရကောင်းကျိုးပြုမှာတန်နင်းငယ်တွေသားသမီးသားသမီးသားသမီးတို့ဖြစ်တယ်နော်တန်နန်းလာသားသမီးရဖို့တော့လည်းနဲ့ဆောင်ချပေးလိုက်အယောင်အသေးကာလာတွေမှာရှေ့အိုယောင်ဖြူနုဖြူတွေဖြူယောင်တို့အကျိုးပေးမယ်ကောင်းထိုးတော့ဖြတ်မယ်နော်အကျိုးပိတ်ကိညာနဲ့နေမှာဆိုလို့ရှင်စာတာဆဆတာ၅ကိညာနဲ့တက်ကိညာနဲ့ရှစ်ကိညာနဲ့တော့ကောင်းထိုးပြုမယ်ကောင်းထိုးဖြတ်မယ်နေအိမ်ညအပြည့်အစည်တွေမလိုလားတဲ့ပစ္စည်းပြဆနေတဲ့ဆုံးဖြတ်ပေးပေးပါကံကောင်းခြင်းစီးပွားစာတာတိုးတက်ခြင်းဖြစ်စေဖို့ဒသမုံလနောဝင်ပါလ16ရက်မှ30ရက်နှစ်ပတ်တာကာလနေအိမ်ဘုရား၌တော်၎င်းဖျားစေတင်၌တော်၎င်းနော်ပါမုံလို့ဆက်တပကံများကတ်လို့ကုစားပေးပေးပါစာလေးနဲ့မေတ္တာရက်ခံပါစေဗုဒ္ဓဟူသားသမီးလုံးရင်စာတာတလုံးတော်ပြေဝနိုင်ပါစေဗုဒ္ဓဟူသားသမီးကံချာနာကံစာတာလည်းပြီးတော့ဇာတာပတိသားသမီးတို့ရဲ့
ကန်ချာမကန်စတာဟော့စတန်တွေကိုဟောပြောပေးပြစီနိုဝင်ဘာလ30ရက်မှနိုဝင်ဘာလ16ရက်နှစ်ပတ်တာကာလမှာဂျာတာပရိသမီးတို့ရဲ့ကန်ချာမကန်စတာဆန်းဆက်တာမှာမမ်းမြလက်ပတ်မထမဖဲဝန်တာစာသတင်းစကားတွေကြားသိရတာတာယီသမီးရဲ့ကိစ္စရက်တွေအောင်မြင်တာတန်ကြီးစားရေးတို့အောင်မြင်မယ်မိမိဘက်ကမေတ္တာရေငါနာမေတ္တာတဝဲနာမေတ္တာစစ်မေတ္တာနာဒုနပတ္တိဣနပတ္တကာလပေါင်းစေခွင့်ရမယ်မင်္ဂလာအခါရက်မြတ်တို့ပေါ့ပေါ့မယ်မင်္ဂလာအခါသာတာတို့အားကောင်းမယ်ဂယုဆိုင်ပေးရမှာကဂျာမကြီးသာတာမှာဂျာမကြီးကံမှာဂျာမကြီးသာတာနန်းတယ်လေဂျာမကြီးပါမှာအစာအိမ်လေထိုးဒေအောင်အစာအတော်မလားအော်အန်မှုမောတာအစာအစိတ်တင်တာအစာမတဲတာမျိုးတွေကြုံတွေ့ရတတ်တယ်ကယူဆိုင်ပေးရမှာကတော့နိုဝင်ဘာ19ရက်ကနေနိုဝင်ဘာလ25ရက်အတွင်းကိုပို့ပြီးတော့ကယူဆိုင်ပေးမလို့လားအဖက်ညာညာနေခကြီးတွေခကြီးရွှေတွေအဝေးရက်တွေအရက်ဒေသရှားတွေသွာလာတာနိုင်ငံရစထပ်ပါတဲ့ကိစ္စရက်တွေမလို့လားအဖက်သွာလာခြင်းနဲ့ကယူဆိုင်ပေးရမယ်အကျိုးပေးတဲ့နေရာဒေသအကျိုးပေးအရက်တောင်ဘက်အရှေ့ဘက်အချင်းရက်တောင်ရက်အကျိုးပေးမယ်ဂျန်နဲ့ရက်တွေသွာလာတာကယူဆိုင်ရမယ်တောင်ဘက်နဲ့အရှိရကတော့အန်တဲ့မရှိဘူးအနောက်တွေအနောက်မြောက်တွေမြောက်ဘက်တွေအနောက်တောင်တွေအရှေ့တောင်တွေဒါတွေကတော့ဆောင်ကျင်ပေးရမယ်ခရူးဆိုင်ပေးဖို့လိုအပ်တယ်အကျော်ပေးကိန်းငဏတို့မှာဆိုလို့ရှင်လေးကိန်းငဏခုနှစ်ကိန်းငဏကိုးကဏ္ဍဆိုတာလေးတွေကကောင်းချိုးပြုတ်ဖို့စားနေနဲ့မြင့်တယ်ကောင်းချိုးတက်မှုထိုးကြမယ်အစင်ပြေလိုက်မယ်မွေးနဲ့နေဂျာတာပတင်းနေမိမိနဲ့အိမ်လိုက်တော့လကောင်းဖျားစေတဲ့နှုတ်တိုက်တော်၎င်းဂျာစာဟင်းကကတ်လို့ပူစော်ပိတ်ပိတ်ပါလို့စာနေနဲ့မေတ္တာရက်ခံဖျားစေကံကောင်းတုံငန်းကံညာစိပွားစာတာညတုတ်တက်မဲ့အောင်မြင်မဲ့ဂုံတရင်တို့ကြော်စောမဲ့လုံငန်းစိပွားတို့ဖြစ်တယ်မဲ့ဂျာစာပရိသတ်ညအားလုံးကိုစိတ်ညဖြာကြမ်းမှချမ်းသာတော်မူကြပါစေလို့စာနေနဲ့ဆုံးမကောင်းဆိုတော်မေတ္တာပို့တာအပ်ပါတယ်ဆက်လာပြီးတော့စာလေးနဲ့ဆွေးနွေးဟောပြောပေးလို့လည်းနေနဲ့လေးကတော့တောက်ကြာအာသနိညာရဲ့ကံကြာမှာကံစာတာဟောစတန်လေးဖြစ်ပါတယ်တောက်ကြာသာသနိညာခင်ဗျာနိုဝင်ဘာလ17လပိုင်း16ရက်မှ17လပိုင်းနိုဝင်ဘာလ30ရက်နှစ်ပတ်တာကာလအတွင်းမှာနာမည်သိခကြားစာဖြစ်စဉ်သူများပြောစာဆိုစာကိစ္စရမျိုးတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်ရတတ်စိတ်ပန်းကိုပန်လူပန်းဖြစ်ရတတ်တယ်လုံငန်းရေးပိုင်းဆိုင်ရာစီပွားရေးပိုင်းဆိုင်ရာခရူးဆိုင်နယ်တို့တတိထားပြီကိုတတိပြုပေးဖို့စာနေတဲ့မေတ္တာရက်ခံပြားစီခရီးအသွားလာလုံငန်းဆောင်တာနဲ့ပတ်သက်ပြီးစာတာဆက်ဆက်တာတည်ယူပို့ဆောင်ရေးလုပ်ငန်းရေထွက်ကုန်ပစ္စည်းအလားကုန်တနည်းအားဖြင့်အသုံးအဆောင်ပစ္စည်းအိမ်သုံးပစ္စည်းနော်ထုတ်ကုန်ပစ္စည်းအရောင်းဝယ်ကိစ္စတွေအောင်မြင်မယ်နန်းနန်းလေးကယူဆိုင်ပေးရမှာကဂျာမန်ရေးပိုင်းမှာမမျောလည်းပဲခန္ဓာကိုယ်တခြားကြိုက်တာဇက်ကြောအုံနှောက်အာယုံကြောတတ်တာမိခနဲ့နိုင်ခနဲ့မိလဲတာစီးချိုသွေးချိုလုံးနဲ့ပတ်သက်ပြီးတော့မမျောလည်းပဲမထက်ပါရနဲ့တပြန့်တဲ့ယောဂနှစ်ခုသုံးခုတို့ပေါက်ပေါက်ပြီးတော့ယောဂနှိစ္စတာယောဂဝေဒနာခံစားရတာကြုံတွေ့ရတတ်တဲ့နေမိနေအိမ်မှာရှိတဲ့တချီရွယ်ဥလိုပုဂ္ဂိုလ်တို့ရဲ့ကြားမှရေးတဏ္ဍာကိစ္စရဲ့ပူတာမှုဆိုင်ရတယ်ပူတာမှုတဏ္ဍာရေးတို့ကြုံညာတတ်တဲ့အရှိန်အထုကရုဆိုင်ဖို့တတိထားပေးဖို့တတိပြုနိုင်ဖို့စာနေတဲ့မေတ္တာရက်ခံပြားစေရှိတဲ့ကြောင့်သာတောက်ချံနဲ့စားသုံးခြင်းဆင်ခြင်းမှာလုံငန်းရေးတို့နဲ့ပတ်သက်ပြီးသွာလာခြင်းတို့ကရုဆိုင်ပေးပါအကျိုးပေးလုံငန်းစီးပွားကံကကောင်းချိုးလေးတွေပေါက်ပေါက်လာမယ်တနည်းအားဖြင့်တောက်ကြသားသမီးခင်ဗျာဤနဘတ်တကာလမှာကံကောင်းခြင်းလုံငန်းစီးပွားတို့ကံပွင့်လက်ပွင့်စေလိုတဲ့အတွက်မိမိတို့နဲ့ဤ၌ဖြစ်စေဖျားစေတဲ့၌ဖြစ်စေမုံဖတ်တုတ်တပတ်ကံများနော်မုံဖတ်တုတ်နော်မုံဖတ်ကိုတုတ်ပြီးတော့ကံလို့ပူဆောင်ပါမုံဖတ်တုတ်နော်တပတ်ကံနေဘုရားကိုကတ်လို့ပူဇော်ခြင်းတော်၎င်းတောက်ကြကြိုတောင်းလိုက်တော်၎င်းမပြတ်မကွက်ကတ်လို့ပူဇော်ပေးပေးပါလို့စာနေနဲ့မေတ္တာရက်ခံပါရစေနော်ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တော်ကာ
စနေသားသမီးကန်ချာမှာကန်စာတာဟော့စတယ်နောက်ဆုံးပိတ်အိမ်နဲ့ပဲစနေသားသမီးများပဲပေါ့နော်စနေသားသမီးနှစ်ပတ်တာကာလမှာလုပ်ငန်းကြီးစီးပွားနဲ့ပတ်သက်ပြီးတော့နက်နက်ကြိုးဆိုင်ပြရမယ်ကန်စာတာကအနေပိုင်းထက်ကြောက်နေတယ်နက်နက်လေးရန်လိုတာတိုက်ခိုက်တာတွေကြောင့်ညာတတ်တယ်ဆွတ်ဆွဲတာယုံမဖဲတာတန်ရဖြစ်ပျောက်ပြတ်ပစ္စည်းအတွက်တရလို့တရခံရှာပြီးတော့ပြစ်တင်တာမိမိကိုယုံမြင်ကာဏခေါ်ဆိုတာတွေစိတ်အနောက်ချက်ဒုက္ခပေးတာတွေနိုဝင်ဘာ16နဲ့နိုဝင်ဘာလ30ရက်နှစ်ပတ်တကာလမှာကံနှိမ်ကံတေကံလွဲကံချော်တွေဖြစ်နိုင်တဲ့အတွက်အထုခရုဆိုင်ရမယ်တရင်ထားရမယ်တရင်ထားပေးဖို့လိုအပ်တယ်မိမိနဲ့အိမ်မှာလည်းစိတ်ပစ္စည်းပျက်စီးတာတန်ရဖြစ်ပုံပေါက်တွေများတတ်တယ်ဒီပစ္စည်းအပြတ်လိုက်ဟိုပစ္စည်းအပြတ်လိုက်ကုန်ချားမှုတွေပေါက်ပေါက်တက်တယ်မဆမတော့ရပဲနဲ့ဝင်ဝင်ရောင်းနေတာတွေအကြောင်းကြောင်းကုန်ချားတာတွေအကြောင်းကြောင်းကုန်ဆုံးတာတွေကြုံရတတ်လို့စားနေတဲ့ခရူးဆိုင်သေးတယ်အိမ်မိသားစုအရှင်းရှင်းမှနားလဲမှုလွဲတာထင်အောင်ထင်မှဖြစ်တာတွေခရူးဆိုင်ကြရကြာမကြီးကံကြာမကြာမကြီးစာတာကြာမကြီးကံစာတာဆက်ဆက်တာအခိုက်မှာဥကောင်းနဲ့ပတ်သက်တဲ့ကြာမကြီးအထုခရူးဆိုင်ပေးပါနော်ဇက်အုံးတော့အာယုံကြောကယူဆိုင်ပေးဖို့စာမြတ်တာရက်ခတ်နဲ့ကံကောင်းမှဓပ်ပပွင့်လပ်ပပွင့်စေနဲ့ဖုံးတာကံဒါနာပတ်သက်ပြီးကောင်းမှလောငါစိပါနာပတ်သက်ပြီးအောင်မြင်ရမယ်တန်နင်းငွေသားသမီးတန်နန်းလာသားသမီးတို့နဲ့ပတ်သက်ပြီးကောင်းချိုးပြုမယ်ဂျာတာပရိသားသမီးတို့တော့ရန်ဆောင်ရမယ်မိမိအပေါ်အကျိုးမပြုခြင်းပေါ့နော်ဇာအနေနဲ့ဇာတာဆက်ဆက်တာမြောက်ဖက်ချမ်းမြောက်အရက်သွာလာချက်ကယူဆိုင်ပေးရမယ်နေအိမ်ကအသုံးမလို့တော့တဲ့ပစ္စည်းပစ္စာဆုံးချုံထားတာတွေပြန်လဲကောင်းချော့ပြုနာနေအိမ်မှာအပျက်စီးတွေဆုံးပြတ်ပေးလိုက်ဒါဆိုလို့ရှိရင်ပြည့်စစ်တဲ့ဝင်မှာကောင်းချော့ထူလေးဖြစ်မှာကံကောင်းတာကောင်းလာကောင်းမယ်စိပွားစားတာတွေတက်မယ်ကောင်းချော့တွေနဲ့ပတ်သက်ပြီးအောင်မြင်မယ်မကောင်းတဲ့ဘေးကနေကင်းစင်ဝေးသွားမယ်အခုနှစ်ပတ်တာကာလမှာတနင်္လာသားသမီးနဲ့ဆန်နေသားသမီးတို့ဆန်တာအချိုးပိတ်ကင်းငတ်နာမပိတ်ထုံနှစ်ယောက်ကတလုံးမှာလက်ပိတ်ကြလေးတွေကျုံနေတယ်ဒါကြောင့်အကျိုးပေးခြင်းနဲ့နှစ်ပတ်တာကာလကအနိုင်နေလို့စတဲ့ပြထားခြင်းမရှိဘူးစနေသားသမီးများအတွက်ကံပွင့်လက်ပွင့်စေဖို့အတွက်မိမိရဲ့ဝန်ထမ်းကြိုးစားစနေတောင်းနိုင်ဖြစ်စေနေအိမ်ဖျားနိုင်ဖြစ်စေမုံဟင်းငါတပွဲကဲ့လို့ဖို့စော်ဖွေးပေးပါနော်အကြံစီရွက်ချက်တော့အောင်မြင်မယ်ကျွန်တော်များပုံနဲ့တော့ပြီးတဲ့စာရနိုင်ထွင်ဘေးဒင်းလက္ခဏာဆွေးနွေးဟောပြောတော့လိပ်စာမှာရာကုန်တာကေတာကြောက်တိုင်မှတ်တိုင်ကပိတမကကြီးရဲ့ဘေးအေးစိတ်ဒီလမ်းထက်တိုင်းနပတ်နှရနဲ့ခွန်မြင်ညတာပတ်ဖြစ်ပါတယ်မင်းနာတာလမ်းမပေါ်မှာရှိတဲ့ကံမောစာပိုင်ရဲ့နောက်ကျောင်းမှာဆရာရှိပါတယ်ခမကပိတဘေးရနေဝင်လာရတဲ့ကံမောစာပိုင်နောက်ကျောင်းမှာဆရာရှိနေဆရာရဲ့ရက်ွက်နာမကဗမာဤရက်ွက်မြို့နယ်ကဓာဘုံမြို့နယ်ဖြစ်ပါတယ်ဆရာရဲ့ဘေးရင်မြင့်အပရိသတ်ဓမ္မေရှင်ခွန်ရသားသမ ्या အားလုံးကိုစိတ်ညပြာကြမှာချတော်တော်မူကြပါစေအားပေးတဲ့မိတ်ဆွေများကိုလည်းကျေးဇူးတင်ပါတယ်။လမ်းရင်ဆက်ပြီးတဲ့မိတ်ဆွေများအားလုံးလည်းကိုယ်စိတ်ညပြကျမ်းမာချမ်းသာပါစေကြောင်းဆုံးမကောင်းဆုတောင်းမေတ္တာပို့သအပ်ပါနဲ့။ခொနည်းသားသမီးများအားလုံးကိုယ်စိတ်ညပြကျမ်းမာချမ်းသာတော်မူကြပါစေ။